Myanmar Bima Federal Ye Democracy Ye Lokwin Ye ne Tinya Mya Da Mu Atwa Tai Bwae Win Ni Ja Gung Do Pi Tu Pi Da Paung Lo Khmyar Chana Myo Thai Tan Dai Ma Chana Di Ne Swin Rue Tin Pya Mae A Chang Ya Ri Ka Do So A Che Kan A Phyin ICJ Su Ra Ba Le ICC ဆိုတာကဘာလဲရှေ့ဘာတွေဆက်ဖြစ်မလဲပေါ့ကျွန်တော်တို့မြန်မာ့ຫນွေဦးဒေါ်လာရေးမြန်မာဒုတိယလွတ်လပ်ရေးတိုက်ပွဲအရေးတော်ပုံကြီးကိုဘလောက်အကျိုးသက်ရောက်မှုရှိနိုင်တယ်လဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တင်ပြဆွေးနွေးတော့မှာဖြစ်ပါတယ်ပထမအောင်ဆုံးကျွန်တော် live ကိုကျွန်တော်မြင်ရလားမမြင်ရလားပြန်ကြည့်ပြစီခဏလေးပေါ့နော်ကြောက်ကြရလားဗျကျွန်တော်အမြင်ရလားကြားရလားလေတစ်ချက်တော့အဆင်ပြေရင် comment လေးရေးပေးပါဗျနော Okay. မြင်ရတယ်ကြားရတယ်ဆိုလို့ရှိရင်ပထမအဆုံးပြမနေ့က case လေးပေါ့เนาะဆိုတော့အဲ့ဒါလေးကိုကျွန်တော်ဒီ El Jazeera ဆိုတဲ့သတင်းဌာနပေါ့အရှေ့လယ်ပိုင်းကပေါ့เนาะအရှေ့လယ်ပိုင်းကသတင်းဌာနအဲ့ဒီသတင်းဌာနကတင်ထားတဲ့သတင်းလေးကိုကျွန်တော်အချင်းချင်းဘာသာပြန်ပြမယ်เนาะဘာဆက်ဖြစ်မလဲဆိုတာလေးလည်းကျွန်တော်ပြောပြပေးမယ်ဆိုတော့ပြမအောင်ဆုံးဗျာ ICJ ဆိုတာဘာလဲဆိုတာကိုကျွန်တော်တို့ကိုကွယ်လွယ်လွယ်ရှင်းရှင်းလင်းလင်းသိဖို့လိုတယ်เนาะဆို ICJ ဆိုတာကအပိပိဆိုင်ရာတရားရုံးချုပ်ခေါ်မှာပေါ့เนาะဆိုအင်္ဂလိပ်လို့ဆိုရင်တော့International Court of Justice လို့သူတို့ပြောမှာထင်တယ်เนาะ ICJ ပေါ့ဟုတ်ပါတယ်เนาะ International Court of Justice ပါဆို ICJ ပြပြဆိုင်ရာတရားရုံးချုပ်ပေါ့ဗျာเนาะဆိုတော့ဒါက ICJ Now ICC ဆိုတာရှိတယ်เนาะ ICC ဆိုတာက International Criminal Court เนาะအဲ့ဒါကဘာပြောတယ်လဲဆိုတော့အပိပိဆိုင်ရာရာဇဝတ်တရားရုံးလို့ခေါ်တယ်အဲ့ဒီတရားရုံးတစ်ခုကသဘောတဘာဝမတူတလို့သူ့ရဲ့လှုပ်ဆောင်နိုင်စွမ်းပေါ့ဗျာเนาะအဲ့ဒါလေးလည်းမတူဘူးပေါ့မတူဘူးမတူဘူးเนาะသို့သော်နှစ်ခုစလုံးက international လို့သုံးတဲ့အတွက်နိုင်ငံတကာဥပဒေပေါ်မှာအခြေခံပြီးတော့လုပ်တာဖြစ်တယ်ဆိုတော့နိုင်ငံတကာဥပဒေတွေကဘယ်ရလာလဲဆိုတော့ခုနကကုလသမဂ္ဂကနေပြီးတော့เนาะလုတ်လာတဲ့ဟာတွေကနေပြီးတော့ဖြစ်လာဆိုတော့ဒီနှစ်ခုကိုကျွန်တော်တို့ကွက်ကွက်လွယ်လွယ်လေးရှစ်ရှစ်လလလေးပြပို့လို့ရဆိုတော့ ICJ ရဲ့သဘောတဘာဝကဘာလဲ ICJ ရဲ့သဘောတဘာဝက ICJ ဆိုဒီမှာ International Court of Justice ဖြစ်တဲ့အတွက်เนาะသူကနိုင်ငံအချင်းချင်းဖြစ်တဲ့ပြဿနာတွေအဲ့ဒါတွေကိုအပိပိဆိုင်ရာတရားရုံးမှာเนาะကျွန်တော်တို့ရင်ဆိုင်ဖြေရှင်းကြတယ်လို့ခေါ်ပါတယ်ဆိုတော့တိုင်းပြည်တစ်ခုနဲ့တစ်ခုကြားထဲမှာပြဿနာဖြစ်တယ်မကြေလည်မှုတွေဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရှင်းစရာနီလန့်တွေကတော့အများကြီးပေါ့တန်တမာနီလန့်နဲ့ရှင်းမလားနော်ဒါမှမဟုတ်လို့ရှိရင်စစ်တိုက်မလားပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ဒီလိုမျိုးတရားရုံးကနေရှင်းမလားပေါ့ဗျာနော်ဆိုတော့ဒီဟာက ICJ ရဲ့သဘောတဘာဝသည်ကျွန်တော်တို့အမြဲတမ်းသတိထားမှာက
နိုင်ငံချင်းချင်းဖြစ်တဲ့ပြဿနာတွေကို ICJ ကစဉ်းစားဆုံးဖြတ်တယ်ဥပမာဆိုတနိုင်ငံကနေတနိုင်ငံကျူးကျော်တဲ့ကိစ္စမျိုးထားပါတော့ဗျာအခုရုရှားကနေပြီးယူကရိန်းကိုကျူးကျော်တဲ့ကိစ္စဒါ ICJ မှာရှင်းလို့ရတယ်ဘာကြောင့်လဲဆိုတော့ဒါသည်နိုင်ငံချင်းချင်းဖြစ်တဲ့ကိစ္စအဲ့တော့ ICJ မှာဆွတ်ဆွဲတဲ့ပြစ်တင်တယ်เนาะအမှုဖွင့်တယ်ဆိုလို့ရှိရင်သူကဘလို့ပဲလုပ်လို့ရလဲဆိုတော့နိုင်ငံချင်းချင်းဖြစ်တဲ့ပြဿနာကိုပဲလုပ်လို့ရတယ်เนาะဆိုတော့ဒါလေးတစ်ခုကိုကျွန်တော်အနေနဲ့တင်ပြခြင်းတယ်ဆိုတော့နိုင်ငံချင်းချင်းဖြစ်တဲ့ပြဿနာဆိုလို့ရှိရင်ကျွန်တော်တို့ဟိုတန်းရွှေတို့เนาะသိန်းစိန်တို့လက်ထက်မှတ်မိမှာပေါ့ရခိုင်ပြည်နယ်ဒီဘက်ကမ်းလွန်ပင်လယ်ပြင်မှာเนาะဘင်္ဂလားဒေ့ရှ်နဲ့မြန်မာနဲ့ရေပိုင်နဲ့အငင်းပွားမှုဖြစ်တယ်ရေပိုင်နဲ့အငင်းပွားမှုဖြစ်တော့အဲ့မှာကျွန်တော်တို့မြန်မာအဲ့တော့နဝတတို့နာဖာတို့ကလည်းကျွန်တော်ရေနံလုတ်ွက်တွေတဘာဝတောင်းွက်လုတ်ွက်တွေကိုနိုင်ငံခြားကုမ္ပဏီတွေကိုရောင်းစားထားတယ်ဒီချိန်မှာဘင်္ဂလားဒေ့ရှ်ကကန့်ကွက်တယ်ဒါကသူတို့ပိုင်နဲ့ထဲဝင်နေတယ်ဆိုပြီးတော့အဲ့တော့အဲ့ဒီချိန်မှာဘာဖြစ်တယ်လဲဆိုတော့ဘင်္ဂလားဒေ့ရှ်ကလည်းသူ့ရဲ့စစ်သမားတွေလွတ်တယ်မြန်မာတပ်ကလည်းသွားတယ်ဒါပေမဲ့မြန်မာတပ်ကသွားတဲ့သမားတွေကအဆုတ်အပြတ်တွေလीနော်နောက်ရေတပ်ကဆိုတော့လေတကယ်လေတိုက်နိုင်တာမဟုတ်ဘူးသွားဘူးတန်ကြီးအထက်ထက်ဆေးအထက်ထက်တုတ်ထားတဲ့ဟာတွေပဲဆိုတော့ဘင်္ဂလားဒေ့ရှ်ကိုသူကစစ်ရေးရမရှင်းနိုင်မရှင်းနိုင်တော့ဘာဖြစ်လဲဆိုတော့ ICJ ရဲ့လက်အောက်ခံတွေထဲကအဲ့လိုပုံစံတစ်ခုပေါ့ဗျာနော် ICJ လိုမျိုးပေါ့ကျွန်တော်တို့ဒီပင်လယ်ရင်မျက်နှာပြင်ဆိုင်ရာเนาะပင်လယ်ပြင်ဆိုင်ရာတရားရုံးအဲ့ဒါကဂျာမနီမှာခြေစိုက်တယ် ਨੇ တူတာเนาะအဲ့ဒီမှာအမှုရင်ဆိုင်ကြတယ်ပေါ့အမှုရင်ဆိုင်ကြတယ်အမှုရင်ဆိုင်တယ်ဆိုကြတဲ့ကဥပဒေကြီးကအကိုးအကားတွေနဲ့ဟိုဘက်ဒီဘက်နဲ့ပြောကြတာပေါ့နိုင်ငံတစ်ခုဖြစ်တာဟုတ်မြန်မာဘက်ကရှုံးတယ်เนาะရှုံးတယ်ဘလို့ကြောင့်ရှုံးလဲမေးလို့ရှိရင်ရှုံးလို့ရှုံးတယ်ပေါ့ဗျာနော်တကယ်တကယ်အဓိကရှုံးရတဲ့အကြောင်းရင်းကိုပြောရမယ်ဆိုရင်စစ်အုပ်ချုပ်ရေးကြောင့်စစ်အုပ်ချုပ်ရေးကြောင့်ရှုံးတာမြန်မာပြည်မှာစစ်အာဏာရှင်ဖြစ်နေလို့ရှုံးတာအဲ့ဒါရှင်းရှင်းလေးပဲကျွန်တော်အဲ့လိုပဲပြောချင်တာဘာကြောင့်လဲဆိုတော့သူတို့ကအာဏာလုထားတယ်နော်အာဏာလုထားပြီးတော့အသိပညာရှင်အတတ်ပညာရှင်တွေနဲ့ဖွဲ့စည်းထားတဲ့အစိုးရလည်းမဟုတ်ဘူးပြည်သူကလည်းမထောက်ခံဘူးအဲ့လောက်ရေပိုင်နဲ့အငင်းပွားတာတော့မှပြည်သူတွေမသိလိုက်ဘူးเนาะကျွန်တော်တို့ဆုံးဖြတ်ချက်ချပြီးခံနေကြမှာသိရတဲ့အနေထားမျိုးပေါ့ဗျာเนาะအဲ့လိုမျိုးတွေဖြစ်ခဲ့တာရှိတယ်အဲ့တော့ပါသွားတယ်ပေါ့ဗျာเนาะပါသွားတယ်မြန်မာဘက်ကပေးလိုက်ရတာပေါ့เนาะအဲ့တော့မြန်မာပြည်မှာစစ်တပ်ရှိတာဘာတော့သုံးကြလဲဘာတော့သုံးမှမကြောက်အရေးကြီးရင်နိုင်ငံတကာကိုဆိုလို့ရှိရင်ဟိုဟာဘေးဘီပေါင်းတယ်လို့ပဲကျွန်တော်ကပြောချင်တော့တာเนาะဘင်္ဂလားဒေ့ရှ်ကိုလည်းပေးလိုက်ရတာပဲအဲ့တော့ပေးလိုက်ရတော့ဘယ်လောက်ပေးလိုက်ရလဲဆိုတော့ဒီပင်လယ်ကျမ်းပြင်နဲ့အဲ့ဒီဂျေပိုင်နဲ့ area ကိုပေးလိုက်ရတယ်အဲ့ဒီမှာကရေနံနဲ့သဘာဝဓာတ်ငွေ့ကျွဲဝတဲ့နေရာတွေနော်ကျွဲဝတဲ့နေရာတွေဒါတူဟာကျွန်တော်နောက်မှပြောပြမယ်ဗျာကပ်ပလီကျွန်းစုအိန္ဒိယကိုပေးထားတဲ့ကိစ္စတွေဒါတွေကရှိတယ်ထားပါတော့အဲ့တော့ဘာကြောင့်ရှုံးတယ်လဲမေးဥပဒေကြောင်ကြရှုံးတာလားဘာကြောင့်ရှုံးတယ်လဲမေးနိုင်ငံချင်းချင်းဖြစ်တဲ့ကိစ္စမှာမြမပီကိုကိုစားမပြုတ်နိုင်နဲ့ပြုတ်ွက်မရှိတဲ့စစ်တပ်ကအာဏာကိုလုထားပြီးတော့လုတဲ့အချိန်မှာရှုံးတယ်နော်ရှုံးတယ်ပေးလိုက်ရတယ်အဲ့တော့ကျွန်တော်ပြောပြမယ်ဗျဥပဒေကနော်ဥပဒေကသူ့မှာနိုင်ငံတကာဥပဒေရှိတယ်ပင်လယ်ရေကြောင်ဥပဒေရှိတယ်ဆိုတော့ကျွန်တော်တို့ကနှစ်ဖက်ရှင်းနေတယ်နဲ့ argument တွေတင်ရတယ်ဘင်္ဂလားဒေ့ရှ်ဘက်ကတန်ပေါင်း200လောက်သုံးနေတယ်တူတယ်နော်နိုင်ငံတကာဥပဒေပညာရှင်တွေနဲ့အများကြီးနဲ့စုဖွဲ့ပြီးတော့သူတို့ဘက်က argument ပေါ့ဗျာနော် argument ကိုတင်ပြီးတော့ defend လုပ်တယ်နော် propose လုပ်တယ်ပေါ့နော်ဆိုတော့မြန်မာဘက်ကလောက်လောက်လာလာဘာမှမလုပ်နိုင်ဘာကြောင့်လဲဆိုတော့ပတ်စံလည်းမရှိဘူးစိတ်လည်းမဝင်စားဘူး
အဲ့စစ်ကောင်းဆောင်တွေကအရှိလဲဘာမှသိတာမဟုတ်ဘူးနောက်တစ်ချက်ကနိုင်ငံတကာနဲ့ဖြစ်လာပြီဆိုလို့ရှိရင်တို့ကကြောက်တာပဲသိတယ်အစင်သင့်မယ်နော်ဟိုစီပလင်းလေးဆောင်ထားတယ်လို့တော့ကျွန်တော်ပြောချင်တယ်ကျွန်တော်ပို့ဝင်လည်းပြောပြတယ်အစင်သင့်မယ်အဲ့တော့ရှုံးနေတကယ်တကယ်ကြတော့ဥပဒေကြောင်းရနိုင်ငံတကာဥပဒေကြောင်းရဥပဒေပညာရှင်တွေနဲ့သာတကယ်ကော့တိုင်းပြည်ကိုကိုစားပြုတဲ့အမေတော်ဆန်းစုကြည်လို့အစိုးရမျိုးသားအုတ်ချုပ်နေခဲ့မယ်ဆိုရင်အဲ့ဘင်္ဂလားဒေ့ရှ်ကိုရှုံးစရာမရှိဘူးဘာလို့လဲဆိုတော့ဥပဒေမှာကရုံးတော်မှာကအဲ့နှစ်ဖက်ရှင်းနေတွေကတင်ပြတဲ့အကြောင်းအရာတွေပေါ်မူတည်ပြီးတော့ရုံးတော်ကဆုံးဖြတ်တာအဲ့တော့ဘင်္ဂလားဒေ့ရှ်ကသူသုံးတဲ့เนาะနိုင်ငံတကာဥပဒေသူရှိတယ်မြန်မာစစ်တပ်ကလည်းသူတို့ရှိတယ်တကယ်တော့ဂျိုးနဲ့ဂျောင်းနဲ့ချက်နဲ့လက်နဲ့တိုင်းပြည်ကိုကိုစားပြုတဲ့အစိုးရကသာဥဆောင်နေခဲ့မယ်ဆိုရင်ကျွန်တော်တို့ပြီးလိုက်เสียအကြောင်းမရှိဘူးဒါလောလောလတ်လတ်ကိစ္စလေးကိုကျွန်တော်ပြောပြတာဆိုလိုချင်တာကဗျာ ICJ ဆိုတာကနိုင်ငံအချင်းချင်းဖြစ်တဲ့ကိစ္စမွတ်စလင်အများစုကိုးကွယ်တဲ့တိုင်းပြည်ကအမဲတိုင်းပြည်အရန်ဆင်းရဲတယ်နော်ဆိုတော့အဲ့ဒီဂမ်ဘီယာကနေပြီးတော့ ICJ မှာမြန်မာပြည်ကိုတရားစွဲတယ်ပေါ့ဗျာနော်တရားစွဲတယ်ဆိုတော့မနေ့ကအဓိကကဘာလဲဆိုတော့အဲ့ဒီတရားစွဲဖို့ကိစ္စကိုနော် ICJ ဆိုတဲ့ရုံးတော်ကလက်ခံလိုက်တယ်ပေါ့လိုက်မြန်ပြတ်သွားလားမသိဘူးနော်ကြရလားမသိဗျ live ကပြက်မြန်ပြတ်သွားလားမသိဟုတ်ပြီဗျကျွန်တော်ပြန်ကြည့်လိုက်အောင်မနော်ခဏလေးပါဆိုတော့မနေ့က ICJ တရားရုံးကเนาะတရားရုံးကဒါကသူတို့ကဟိုစွဲချက်တင်တဲ့ကိစ္စကိုသူကလက်ခံလိုက်ကြเนาะအဲ့တော့ကျွန်တော်ဒီမှာမနေ့ကဒီ Al Jazeera ကဟာပေါ့เนาะအဲ့ဒါလေးကိုကျွန်တော်နည်းနည်းလေးဘာသာပြန်ပြမယ်ဆိုတော့အဓိကကဘာလဲဆိုတော့ဟိုမြန်မာပြည်ကလည်းဒီ Genocide Convention ပေါ့ဗျာเนาะအဲ့ဒီမှာလက်မှတ်ထိုးထားတယ်ပေါ့ဆိုတော့လက်မှတ်ထိုးထားတယ်ဆိုတော့ဂမ်ဘီယာကလည်းထိုးထားတယ်ပေါ့အဲ့တော့အဲ့ဒီ genocide convention ဆိုတာကလူအစုလိုက်ပြုတ်လိုက်သက်ဖြတ်မှုကိုကာကွယ်စောင့်ရှောက်ခြင်းတွေပေါ့ဗျာမဖြစ်အောင်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့တော့နိုင်ငံပေါင်း152နိုင်ငံကထိုးထားတယ်ပေါ့နော်ထိုးထားတယ်ဆိုတော့ကအဲ့ဒီ genocide convention အရာပေါ့ဗျာအဲ့ဒီ convention ဆိုတာကသဘောတူစာချုပ်ပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ရှိရင်ဒါကဒီလိုမျိုးလူအစုလိုက်ပြုတ်လိုက်မပတ်အောင်တတ်လို့ရှိရင်ကာကွယ်အောင်ပေါ့ဗျာဒါတွေကအဖွဲ့ဝင်တိုင်းပြည်တွေကနော်လောက်ရမယ်တာဝန်ရှိတယ်ဆိုတော့ဘောမာနော်ဘောမာဒါကတရားစွဲတဲ့ကိစ္စပေါ့နော်သူကဂမ်ဘီယာကအဲ့လိုပုံစံနဲ့လုပ်တယ်ဆိုတော့မြန်မာစစ်တပ်ကငင်းတယ်ပေါ့နော်လုပ်ခွင့်မရှိဘူးဆိုတော့လေညီတို့ပင်စုစည်းမနေ့က ICJ မှာအဲ့ဒီသူတို့အစုပေါ့နော်အရာကိုဂမ်ဘီယာဘက်ကိုအနိုင်ပေးလိုက်တယ်ပေးလိုက်တော့ဒီ case ကဆက်သွားလို့ရပြီပေါ့နော်ဆိုတော့အဓိကကအဲ့ဒါအဲ့ဒီကဘာဖြစ်မလဲဆိုတော့ရှစ်ဆက်ပြီးတော့သွားလို့ရပြီ ICJ မှာတရားစွဲခွင့်ရှိတယ်ဆိုတဲ့ဟာပေါ့ဗျာနော်ဒီနေရာမှာတစ်ဆက်တည်းကဘာလဲဆိုတော့သူ့ရဲ့သတင်းမှလည်းပါတယ်ကျွန်တော်တို့ဥပဒေကြောင်းရလဲကျွန်တော်ပြောပြမယ်နော်ဒီလို case တွေကကြားတယ်နှစ်ပေါင်းများစွာကြားတယ်နော်ဒါက ICJ ICC ဆိုတာက International Criminal Court နော်အဲ့ဒါကရာဇဝတ်တရားရုံးနိုင်ငံတကာဥပဒေအရနိုင်ငံတကာရာဇဝတ်မှုကြီးကြီးကျွလွန်နေဆိုရင်
အဲ့ဒီကျူးလွန်တဲ့ပြစ်မှုကျူးလွန်သူတွေကိုနိုင်ငံတကာဥပဒေနဲ့နိုင်ငံတကာရာဇဝတ်တရားရုံးမှာနော်ဆွဲချက်တင်နော်ဆွဲချက်တင်တရားဆွဲဆိုခွင့်အဲ့တော့ဘာ ICC ကြတော့ဘယ်လိုဖြစ်မလဲဆိုတော့မင်းအောင်လိုက်ပေါ့ဗျာဒီမှာနော်ဒါမှမဟုတ်ရှင်လဲအဲ့ဒီပြစ်မှုကျူးလွန်ခဲ့တဲ့ဗိုလ်ချုပ်တွေဗိုလ်မှူးချုပ်တွေဗိုလ်ကြီးတွေဘာကောင်တွေပဲဖြစ်ဖြစ်ပေါ့ဗျာအဲ့ဒီကောင်တွေကိုနော်တဦးချင်းစီဟိုဟာကနိုင်ငံကိုဆွဲတာနော်နိုင်ငံကိုဆွဲတာ ICJ က ICC ကတဦးချင်းစီနော်တဦးချင်းစီအဲ့ဒီတဦးချင်းစီကိုတရားဆွဲတာနော်အဲ့လိုမျိုးလေးကွာတယ်ကွာတယ်ဆိုတော့ဟုတ်ပြီ ICC ဖြစ်ဖြစ် ICJ ဖြစ်ဖြစ်နိုင်ငံတကာဥပဒေအရတရားဆွဲတယ်ပေါ့တခုကတော့နိုင်ငံကိုဆွဲတာတခုချင်းကတခုကကြတော့တဦးချင်းစီကိုဆွဲတာညီတော့ပဲဆိုစီဒါတွေဒီအချိန်ကြတယ်နော်အချိန်ကြတယ်ဒါဒီလက်တွေ့မြေပြင်အနေထားဆိုတော့မနေ့ကကျွန်တော်ပြောပြမယ်ဗျာเนาะအဓိကကမနေ့က ICJ ကဘာပြောလိုက်လဲဆိုတော့ဒီမြန်မာအစိုးရကပေါ့เนาะမြန်မာစစ်တပ်ကမြန်မာကပေါ့သူတို့သုံးတာကဘိုင်းမြန်မာပဲသုံးတယ် government ကမသုံးတော့ဘူးပေါ့เนาะကနဦးကန့်ကွက်ထားတဲ့ဟာတွေအကုန်လုံးကိုပတ်လပ်ပလိုက်တယ်เนาะဖယ်ချပလိုက်တယ်ဖယ်ချပလိုက်ပြီးတော့ဒီဟာကိုဂမ်ဘီယာကနေပြောမြန်မာကိုဆွဲဆိုခွင့်ရှိတယ်ဆိုပြီးတော့လမ်းကြောင်းဖွင့်ပေးလိုက်တာပေါ့ဗျာเนาะလမ်းကြောင်းဖွင့်ပေးလိုက်တာပေါ့အဓိကအဲ့တော့ဆက်ပြီးတော့လာမှာပေါ့ဗျာเนาะဆက်ပြီးတော့ဘလို့တွေဖြစ်လာအောင်မလဲဆိုတော့စောင့်ကြည့်အောင်ပါပေါ့မြည်တော့ပင်စုစီနော်ဒီလိုမျိုးကိစ္စမျိုးဆိုတော့ကြာတတ်တယ်နော်ကြာတတ်တယ်ကြာတတ်တာမှာတော်တော်ကိုကြာတတ်တယ်နော်ဆိုတော့မြန်မာပြည်ရဲ့ຫນွေဦးဒေါ်လာရေးနဲ့ဘလို့ဆက်ဆက်မှုရှိတယ်လဲဆိုတော့ကျွန်တော်ပြောပြမယ်တစုံတရာဖြစ်အားတော့ဖြစ်တယ်ပေါ့နော်တစုံတရာဖြစ်အားတော့ဖြစ်တယ်တစုံတရာနိုင်ငံတကာဖြစ်အားဖြစ်တယ်မြေပြင်ပေါ်ကအခြေအနေတွေကိုပြောင်းလဲဖို့ဆိုလို့ရှိရင် DPR ကိုเนาะ energy ခေါင်းဆောင်တွေပေါ့ဗျာเนาะဒီ issue တွေကို position ပြောင်းပြီးရက်မယ်ဆိုပြီးတော့ဆုံးဖြတ်တော့ဘလို့ရက်တည်ပြီးတော့ဘလို့တွေလုတ်ခဲ့တယ်လဲဆိုတဲ့ဟာတွေလည်းမူတည်တော့ပေါ့ဥပမာဆိုကျွန်တော်တို့ကဟို Turkey ရှီက drone တွေဘာတွေရမလားဘာညာပေါ့ဒါတွေကတော့မျောလဲတာပေါ့เนาะဒါမှမဟုတ်ဘဲနဲ့ဆိုလို့ရှိရင်เนาะဒီ case ကတရားရုံးတိုင်သွားမယ်ဆိုလို့ရှိရင်เนาะအချိန်ကြာလို့ရှိရင်ပြစ်မှုကျူးလွန်ခံရတဲ့เนาะသူတွေအတွက်မျှတတဲ့တရားမျှတမှုတော့ဖော်ဆောင်မှုရလိမ့်မယ်အချိန်တော်တော်ကြာမယ်မြမတွေဦးတော်လိုင်းရေးတော့ကတော့နိုင်ငံတကာကဖိအားပေးတဲ့ pressure point ပေါ့ဗျာဖိအား point တစ်ခုတော့ဖြစ်မယ်เนาะအဲ့တော့မြမဘီကြီးလွတ်လပ်ဖို့ဘာဆက်လုပ်ရမလဲဆိုခုနက ICC ဖြစ်ဖြစ် ICJ ဖြစ်ဖြစ်ဖိအားကတစုံတရာလေးပဲတတ်ရမှုရှိတယ်အများကြီးကြိုးတက်မှုမရှိဘူးเนาะဆိုတော့ဒါကကျွန်တော်တို့ကဒါကမြင်အောင်ကြည့်ရမယ်စစ်တိုက်နေတဲ့ဟာကစစ်တိုက်နေတာကျွန်တော်တို့ကဒါကိုဥတီချက်နဲ့ဆက်သွားမှရမယ်ဒီဟာပေါ်မှာသွားပြီးတော့ကျွန်တော်တို့ကမျောလင့်ချက်ကြီးတွေအကြီးကြီးထားပြီးတော့လှုပ်လို့တော့မရအောင်သူ့ဘာသူအပြစ်ရှိတဲ့လူကမင်းအောင်လိုင်းဖြစ်ဖြစ်เนาะသူ့အောက်ကစိုးဝင်ဖြစ်ဘဲကောင်ဖြစ်ဖြစ်အချိန်ကြာလို့ရှိရင်သူ့ဘာသူအပြစ်မှုအတိုင်းတရားစီရင်ခံရလိမ့်မယ်နော်သူတို့ဘယ်နှစ်ကြာရင်ဖြစ်မလဲကျွန်တော်မသိဘူးအဲ့တော့ဒီက ICC ဖြစ်ဖြစ် ICJ ဖြစ်ဖြစ်နောက်ဆုံးပြသူတို့ကတရားကြီးကအမှုရင်ဆိုင်ကြပြီးလို့ရှိရင်နှစ်ပေါင်းများစွာကြာလို့အဖြေတစ်ခုထွက်လာပြီဆိုရင်အဲ့ဒါကုလသမဂ္ဂကိုပြန်လွှဲရတာပဲကျွန်တော်ပြောချင်တဲ့ point အဲ့ဒါကျွန်တော်တို့မြန်မာပြည်ကိုကူဖို့ကယ်ဖို့ R2B ကိစ္စနော်မြန်မာပြည်ကလုံခြုံရေးကောင်စီကနေလှုပ်လို့ရတဲ့ကိစ္စတွေနော်နောက်ဟိုအထွေထွေညီလာခံကနေပြီးတော့ကျွန်တော်တို့ article ရှိတယ်အဲလုံလို့ရတဲ့ကိစ္စတွေအဲ့ဒါတွေကိုကျွန်တော်တို့ပြောနေခဲ့တာလုံခြုံရေးကောင်စီမှာတင်တက်နော်လုံခြုံရေးကောင်စီမှာတင်တက်ဆိုတော့လုံခြုံရေးကောင်စီကဓာတ်ရှင်းလို့ရတဲ့ပြဿနာတွေအများကြီးရှိရတာ ਨੇ ICC နဲ့ ICJ ကိုသူကလွှဲချထားပြီးပြီးတော့မှအဲ့ဒီကနေပြီးတော့နေပေါင်းများစွာကြာတော့မှတခါလုံခြုံရေးကောင်စီကိုပြန်ဖို့နော်ကုလသမဂ္ဂကိုပြန်ဖို့ဆိုတဲ့ခါကြတော့နေရွက်ကိုဒီလိုပတ်ကြိုက်တယ်လို့ဖြစ်လာ
So nang ngai da ka phi a ye taba wa a ra ba so ro jano ro ga adika ga ro jano di a ye no bung ji ga nang ngai da ka go ai phi a ri go jano ro ga pai pi do a ku a tha pyu si a chang mi shi jano ro dollar yin ma di ha di lat na kai tai pwe ne lat na kai dollar yin ne ble bo tat ni de sit khwe go yai cha ma maung cha ma ya ma phit de da wo le jano shin shin len len tin pya tha chin le no အဲ့တော့အဲ့လိုမျိုးရပြီဆိုလို့ရှိရင်မင်းအောင်လိုင်းတို့ကျွန်တော်တို့ကကော့ဖာကိုတရားစီရင်ပါเนาะအဲ့ဒီမင်းအောင်လိုင်းတို့စစ်ခွေးတွေကိုကျွန်တော်တို့ပြည်သူအယောက်ချင်းစီကကျွန်တော်တို့ရဲ့လက်တွေနဲ့တရားစီရင်ကျွန်တော်ရှင်းရှင်းလေးပဲတိုင်းပြည်ကိုဖျက်ဆီးတဲ့ကောင်တိုင်းပြည်ကိုလုံးဝကိုအစိတ်စိတ်မွားမွားလုံးဝပျက်စီးအောင်စီးပွားရေးတွေလုံးဝကိုအခုဆိုလို့ရှိရင်လုံးဝဆုံးရှုံးပျက်စီးသွား
nè kong. E di mè yon lang nè de gwa. Tu ao ga sè kwe yè kwe di. Nang tishè nye ma bi ma. Federal Democracy bi dang su ji ti tang bi yè. Sè kwe yè kwe di. So lo shè chono rwa. A lu lu chè na di la. A gu lè chono rwa li. E sè kwe yè kwe di su. Ti bè. Me yon lang nga tu a chosi bwa dwa kai ni de chè ma. Ao ga sè kwe yè kwe di ga. Sabido, a yokai video. Sabio, lonely dead, but general, Jona. Jona, loa, Jona. Ara you, general, chap lame jama, nigga lam jama. Ado daga, general, tola yeji, amboga. Kogura lo mayama. No, general, diga bijan and messageka, edda. Nadagua, general, temjajan at the kushida. Manea lu, chilla de case people, not chillabu. Dane pada sanwe de. Amu pwe mo joza re pwe ziri. Balao cha cha joza geya le soro. Ne bam yansa joza geya le. Da enu jiga loke ra le mo wu. Anadiya loke ra le mo wu. No? Agu nwe uto la yip chede eche ma. Na inge ye sora aga. Mieran piang le ni ro. No? Mieran piang le ni ro. Piang le ni ro. Menega che ni ne dine che ni ne ma tubu li. But you don't do like Ipsil Arachima, and you jig up position Piawanabo. Tibon Balepi do the ga, Nalamu baby do, Pama Mabioli. No, Piawanabo. So the issue ya, the dogulina the issue jibo. Eddie issue jigu, Eddie, Tayayoma, Mupumu, Yabu, Josagare, a podiga, Senate or Josagare, so Mamibane. Manealu, I see Jema de Alumu, swear jetting when she be so be do. Shillabu, Senator Juzage Abre. I don't know, George Naga. I see Jero, I see Sidue, a tay in Nene, Layago. We will be to the Janoga. Shishin and Tejaja. I don't know, Jolinja, Mari, Pires, Suraga. Magam. Not the children on Libo Matuide, Gigi Vesagalunia. Tariajaro, Neneli Lue Bobby. Jono Tarico Titi Jaja, Jano Kaima Jonai, Jano Gurai Nagara Udi, Lilian. No, Chano ga di, ai loga de mau chano chin le ni de tu. Da jam lo chano akai ma pyo nai ga. Ubre jam ni chano lila ni de tu. Chano akai ma pyo nai ga. Ado chano ro fi go de bia. Pyo wa da lo de, saka long ji de pyo wa da ga lo de. No, ICC ma nai wa bi do, ICJ ma nai wa bi do. Case ka gu ma sa ra. So I man nai dwa ro ba phet da le so me ya lai jo sin de ya kaung da bo chano le lakou di da bo kaung ne yan tu ja song chano ro ma pyo bae ni mla pyo da bo ara ga da bai ja chano ro wa dollar ye ji ma le twet san mu lo bae fee go lou ni lo me ya no a ro a gu ga tu ye icj case taw ma ma ne ya ma sa chano pyo chin la sat twa bu mi sa ya da re phet la bu Toro di sao khe ya raga, say ne cho cha. Ero da yi o, sab dwa me kisa ri am nyaji shi ri. Ero yadu meo lai, sab yi do, nabhan lo ni lai, na gara ka pi ya. Babe pi pi, no? Tu ba du, pi si pi ni lai, kao ne? Chana roa ro du rogu ya ao, piok cha ao, sab yi do, piok cha ao ma, chete. Dini ama chong lo bia chana tkhu, tem jaja. Time bhi ma, kabha jiba ma.
ူမျိုးရေးဘာသာရေးဆိုတာတိုက်ပြီးတော့ထိလွယ်ရှာလွယ်အဲ့တော့ကဘာပေါ်မှာသတင်းရေးရင်လူမျိုးနဲ့ဘာသာနဲ့တွဲမရတာအကောင်းဆုံးပဲဗျเนาะဆိုတော့ကျွန်တော်ကြည့်ကြည့်ရတာကမြမသတင်းရေးလို့ရှိရင်အဲ့လူမျိုးတစ်မျိုးနဲ့ဘာသာနဲ့ကိုတွဲရှိတာတခုကတော့ကျွန်တော်တို့အစင်မပြေဘူးဗျအဲ့တော့ကျွန်တော်ကတရားဝင်ကန့်ကွက်တယ်မချိုက်ဘူးဗျပြီးကြတဲ့ရပိုင်းကပဲမြမပြီးအလဲပိုင်းမှာရွာတချို့မိရှုခံရတယ်အဲ့တော့အဲ့ဘာသာကိုတက်ပြီးတော့ရေးတယ်အဲ့ဒါဘာလဲဗျပြီးလားအဲ့ဒါကမီဒီယာကမီဒီယာကျင့်ဝတ်ဗျနော်နည်းနည်းလေးသတိထားစေချင်တယ်အညာသာကျွန်တော်တို့ဗုဒ္ဓဘာသာရွာတွေမိရှုခံရတဲ့ခါကျတော့ဗုဒ္ဓဘာသာရွာတွေမိရှုပါတယ်ဆိုပြီးဘယ်သတင်းဌာနပြည်တွင်းပြည်ပဘာမှမရှိဘူးအေးအဲ့ဗုဒ္ဓဘာသာမဟုတ်ဘူးနော်ခရိယအောင်လည်းမရေးပါဘူးတလောက်ကြီးမဟုတ်ဘူးဆိုလို့ရှိရင်တော့ရေးပြီဗျာအဲ့ဒါကကျွန်တော်ကအဲ့ထိုးနှက်မှုကရန်သူကိုထိုးနှက်ချင်တာလားကို့တိုင်းပြည်မှာချင်းချင်းမကောင်းဘူးထင်တယ်ကျွန်တော်ကတော့အဲ့ဒါယူမကြိုက်ဘူးဗျလူမျိုးနဲ့ဘာသာနဲ့တွဲတွဲပြီးတော့ရေးတဲ့ကိစ္စလေဆိုတော့မနေ့က ICJ case မှာဆိုလို့ရှိရင်လည်းသူတို့ကအဲ့ဘာသာကိုနောက်ကတွဲတွဲထည့်တာကျွန်တော်တို့ကအစမပြေဘူးဗျသတင်းရေးကမ္ဘာသတင်းဌာနတွေကလည်းနောက်ကဘာသာကိုတွွတ်ထည့်တယ်အဲ့ဒါကြီးအဆင်ပြေမနေဘူးမကောင်းဘူးဗျเนาะကျွန်တော်ကအဲ့လိုမျိုးနောက်ကဘာသာတွဲပြီးတော့ရေးတာဒီလုံးဝကိုကန့်ကွက်တယ်လို့နောက်ွယ်ကဘာယူရချက်ရှိတယ်လဲဆိုတာကိုကျွန်တော်မေးခွန်းထုတ်ချင်တယ်တေချာတကူကတော့ကျွန်တော်ကဗမာလူမျိုးဗမာတိုင်းကဗုဒ္ဓဘာသာမဟုတ်ဘူးဗုဒ္ဓဘာသာတိုင်းကဗမာမဟုတ်ဘူးအဲ့တော့လူမျိုးတစ်မျိုးနဲ့အဲ့ဒီဘာသာတစ်ခုနဲ့တွဲပြီးရေးနေတာကဘာရွယ်ချက်နဲ့ရေးကြတာလဲတိုင်းပြည်ကို Federal Democracy ပြည်တော်စုကိုကျွန်တော်တို့သွားမယ်ဆိုရင်ကျွန်တော်တို့သတင်းသမားတွေတာဝန်ရှိပါတယ်နောက်ပြည်သူတိုင်းလည်းဒါလေးကိုသတိထားစေချင်ပါတယ်လူမျိုးနဲ့ဘာသာနဲ့အထူးသဖြင့်ဘာသာရေးနဲ့မြောက်ကိုရီးယားမှာနျူကလ িয়ার လက်နက်ရှိတယ်နော်အဲ့ဒီရှစ်တလမနောက်ပြောင်းမြောက်ကိုရီးယားအကောင်လေးဒီကအဲ့နျူကလ িয়ার လက်နက်ကြီးနဲ့တနေ့တနေ့ထုတ်ပြလိုက်ချင်းချောက်လိုက်ထုတ်ပြလိုက်ချင်းချောက်လိုက်ကျွန်တော်ရင်မခုန်ရုရှားမှာနျူကလ িয়ার လက်နက်တွေရှိတယ်အမေရိကန်မှာနျူကလ িয়ার လက်နက်တွေရှိတယ်ငါသုံးလိုက်မှနော်ငါသုံးလိုက်မှနော်ငါသုံးလိုက်မှနော်နဲ့ကျွန်တော်တော့ကြည့်ရင်မခုန်တရုတ်မှာနျူကလ িয়ার လက်နက်ရှိတယ်။ထိုင်ဝမ်ကသူတစ်ချိန်လုံးပြောတယ်။ငါဝင်ချပလိုက်မှာနော်ဝင်ချပလိုက်မှာနော်။စိတ်ပူတဲ့လူတွေကပူကြတယ်။တတိယကမ္ဘာစစ်ကြီးဖြစ်တော့မလား။ကျွန်တော်ရင်မခုန်။ကျွန်တော်ဒီနေ့ဒီစကားကိုကျွန်တော်ထပ်ပြောမယ်။တတိယကမ္ဘာစစ်ဖြစ်ဖို့ဖြစ်နိုင်ခြင်းအရှိဆုံးအရာသည်ဘယ်တော့ဖြစ်မလဲကျွန်တော်မသိဘူးဖြစ်လာခဲ့လို့ရှိရင်အဲ့ဒီဘာသာရေးကြောင့်ဘာသာရေးအစိုးရမှုတွေကြောင့်ဖြစ်နေမှာငါဘာသာပဲမှန်နေငါဖျားပဲမှန်နေလို့သင်ကြားပြီးတော့ပြောဆိုနေတဲ့၍မင်းတို့ကိုကိုွယ်တွေကမားတယ်မင်းတို့တွေကဒိဋ္ဌိတွေလို့ပြောဆိုနေတဲ့၍အဲ့ဒီဘာသာရေးတွေကြောင့်ကဘာကြီးရဲ့ငញ្ញမ်းကြီးကိုအများကြီးထိခိုက်လာလိမ့်မယ်ကျွန်တော်ဆိုရင်အဲ့အတခုပဲရှိတယ်ဒါကြောင့်မလို့ကျွန်တော်တို့လူမျိုးနဲ့ဘာသာနဲ့တွဲတွဲပြီးတော့သုံးတဲ့ဟာတွေကမသုံးသင့်ပါဘူးကျွန်တော်အဲ့ဒါကိုကန့်ကွက်ပါတယ်လုံးဝမကြိုက်ပါဘူးဥပမာဆိုလို့ရှိရင်ထားပါတော့ကချင်ပြည်နယ်မှာသွားပြီးတော့စစ်ခွေးတွေကဘုံကျဲတယ်ဆိုကချင်ခရိယန်တွေကိုဘုံကျဲတယ်လို့သုံးတယ်အဲ့ဒါမျိုးကြတော့လည်းတိတ်မသုံးပြန်ဘူးကရင်ပြည်မနယ်မှာသွားပြီးတော့စစ်ခွေးတွေကဘုံကျဲတယ်ဆိုလို့ရှိရင်လေကရင်ခရိယန်တွေကိုလုတ်တယ်လို့သုံးလीဒီလိုကြောက်တော့လည်းမလုတ်ပြန်ဘူးဒါပေမဲ့အဲ့ဒီဘာသာတစ်ခုနဲ့တော့အဲ့လူမျိုးတွေကတွဲတွဲပြီးတော့ပြောတဲ့ဟာကမကောင်းဘူးဗျတိုင်းပြည်နာခတ်တော့မကောင်းဘူးကျွန်တော်တို့ကစီးလုံးညီညွတ်မှုကိုတိဆောက်မယ်ဆိုလို့ရှိရင် Federal Democracy ကိုတိဆောက်မယ်ဆိုရင်အဲ့ဒီတစ်ခုတော့ကျွန်တော်တို့သတိထားစေချင်တယ်အဲ့ဒါတပိုင်းပေါ့ဗျာနော်
So, the Lumione Badane, Arago Quebul. Natakua Nanganda Dianda Tani Dianda Tomumatu Janoga Bama Lumio Nema Bima Mwebi Lashi Landamani B. Bidin Nanganda Toba Walamdi. Janaguna Bureha Jana Dinangama Nanganda Sequenci. That's not an Nangandani. Janoye ethnicity, ya. Janobi Bama. Dabi me, Janobi, Tani Dianam Hobu. D Inglay, Tani Dianabi, Tutani Dianashi. Any Tomugu, Janorua. Lilungue Bulu. Ado, Midobe, Susie. Janarobi Yandugo Chemona got Luelu Lu Dab City Mune Lu Aquin Yi General Liza Lina Dana Bada Bido General Amira Talkanga Dagura Janatem Jadana Yandugo Aro Janaruga Nelo Milo Chemoam Nelo Milo Jam Dabeme Abdima Biduri Belumio Bebada Bad day, Mamma. So I did a dee sheep deep chissy, machine deep chissy. Nanga dot, sit deep chissy, machine deep chissy. Tanda Padalu, Kaima do yadi jet, general, ho yin get a general, she. Luke Queen ye, Luke Dab City Moo, Luke Kong Baker, Dow General Lisa Langa, Dow General Lakan. I don't Nanga Isura, I'm yet a young lady that shit. You can't be an out the gaga kicks up. You can't be a budime. You can't be a national budime. No? Tibo ma general. Pioso suni jarali. I'm yajibe. Tamayong ya. I'm yajibe. No? Suro. ICC sura bale. A bibisa ya. Yazwa tiayo. ICC b. Ta uje. Ta uje. Individual. Arago tiaswa su. Pipilu yarenia. Hello, Ludego Peles or Nangaga Uberigu Chopoy. No, Ara. ICJ Surabi, International Court of Justice. A Bibisaya Tayan joke. Dabi, the Gerigero. Dabi, the Kuna, the Ku. Tayaso de Kisa. Gambia Kisa, or the exception of ya. No, exception of. Africa, David Kubia, Toto Duye, Argumanga Balesoro, Geneva Convention, ya. Myanmar, Geneva Convention, on Myanmar, Lula Yabigas are gone, and take Tetra, no, Tangua, Lisa Shalok, Tutara. Dago, Tawin Shidia Subido. No, Tawin Shidia Subido. American Amma, Geneva Convention, sorry, Genocide Convention, Gulama Tutara Baham Jabi. Case as a Eddie Convention, American Yingera. Getabaro. No, Soroga Tororo ma say nila a chain you be located at Gisa, Kiska, Maniama. Proceed such a bar. At all, General Bjornaga, Dajigo General Wa, Yang Yin Kong Lumia. Oxa Yinlo, Oxa Yinge. General Wa Kopa Gujuza Mayam. Dago General Diga Tabi to Tibjana, today. Not Kuabia. Jano Daga Maya line you sit daga me mari gadog rog rolu corner, Jano Pick Simabi. Jano Jarima, Nagalolo Ajilubia. Chene, Gadolum Cova Nebia. Toroa, Gadogado Chile, not a mu bob. Gadolum Cova Nebia, Gadosu Raga Nasane. Duma Nunia de Mumudine, Tushima ga, Miata Mudine. Elamu, San Nongi, Najishi, Gatoso Ragali, no? Sedaga, Sibu Jobi, and Mima, Bagaroma Mubuja, no? Bagaroma Mubu, at all. Seda Mima, Sibu Mima, Sequi Mima, Dilubeto Mabia, Charlotte Simabilu, Dala, Dahia, Jani Araga, Katoka, Katoka, Simabiluda, Jamia Bibiora Babia, no?
အစီပြေတလို့သုံးပါဆိုတော့နောက်တစ်ခုကဟိုပါပေါ့ကျွန်တော်ကနော်ပြည်သူတယောက်ကမေးထားတယ်ပေါ့မင်းအောင်လိုင်းရဲ့ trap ဆိုတော့မနေ့ကကျွန်တော်ဥလိုက်ဝင်းနဲ့ဆွေးနွေးပွဲမှာလဲကျွန်တော်နည်းနည်းဆွေးနွေးထားတယ်ဒါမဲ့တိတ်မပြည့်စုံလိုက်ဘူးလို့ကျွန်တော်ခံစားရတယ်အဲ့တော့ကျွန်တော်ဒီနေ့နောက်မနေ့ကဆွေးနွေးပွဲကလည်းတော်တော်ရှည်သွားတာပေါ့နော်နားထောင်မယ်ဆိုလို့ရှိရင်လည်းအဆအဆုံးတော်တော်နားထောင်ရမယ်တခုတော့ကောင်းတယ်ဗျာသိလားတကယ်လို့အဆင်ပြေမယ်ဆိုလို့ရှိရင်တော့နည်းနည်းမနေ့ကဆွေးနွေးပွဲရှည်တယ်ဆိုတော့ကိုညဘအိတ်တဲ့အချိန်လေးဖွင့်ထားပြီးတော့နားထောင်ပါတော့ဆိုတော့ထားပါတော့ဆိုတော့မင်းအောင်လိုင်ရဲ့ trap ပေါ့ဗျာမင်းအောင်လိုင်ဘာတွေလှုပ်လာနိုင်လဲဆိုတဲ့ဟာကိုကျွန်တော်စဉ်းစားကြည့်အောင်ဆိုတော့ဒါကကျွန်တော်ရှေ့က live team မှာလဲကျွန်တော်တို့ဒါအားလုံးပါပဲနိုင်ငံရေးမှာပါဝင်ပတ်သက်နေတဲ့သူတွေအကုန်လုံးကကျွန်တော်တို့ဆွေးနွေးခဲ့ကြတဲ့ဟာတွေရှိတယ်ဆွေးနွေးခဲ့ကြတဲ့ဟာတွေရှိတယ်အဲ့ဒါကဘာတွေလဲဆိုတော့ဟိုဘယ်လိုတွေဖြစ်လာနိုင်လဲဆိုတော့ကျွန်တော်တို့ကကြိုတွက်လို့ရတယ်လीအဆုံးတနေ့ကတော့ဗျာမင်းအောင်လိုင်က dialogue ဆိုတော့ခေါ်လာမယ်ဆိုတော့ကျွန်တော်တို့ကြွတွက်လို့ရတယ်ဒါပေမဲ့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကသွေးကြွေးမှာဆွေးနွေးစရာမရှိဆိုတဲ့စကားကိုကျွန်တော်တို့ကကြိုပြီးတော့တင်ကြတာပေါ့ဘာကြောင့်လဲဆိုတော့ဒီတစ်ခါကျွန်တော်တို့က dialogue ဆိုတဲ့အတုအယောင်ဆွေးနွေးပွဲကြီးကိုသွားယုံလိုက်လို့ရှိရင်တစ်ချိန်မှရင်မသိလို့ဗျာနှစ်ချိန်ဆိုရင်တော့ကိုညံ့လို့ဖြတ်သွားပြီဒီပုံမှာကျွန်တော်တို့ကသွားပြီးတော့ရင်ခုန်လို့မရရင်ခုန်လို့မရနော်သူက dialogue ဆိုတာလာလိုက်မယ်တွေ့ဆုံဆွေးနွေးရေးပေါ့အဲ့ဒီတွဲဆောင်ဆွေးနွေးရေးနဲ့အတူတူ National Reconciliation တွေဘာတွေပေါ့ဗျာအမျိုးသားပြန်လည်ညီညွတ်ရေးတွေတက်မြတ်ရေးတွေပေါ့နော်ရင်ကြားစစ်ရေးတွေဖင်ကြားစစ်ရေးတွေပေါ့ဒါတွေကလာဦးမှာပဲသက်လားဒါတွေလည်းကျွန်တော်တို့ကရင်ခုန်လို့မရဘူးအဲ့ဒါကြောင့်မလို့ကျွန်တော်ကတိုင်းသားလမ်းကိုင်တပ်ဖွဲ့တွေကိုကျွန်တော်တို့ကတောင်းပန်နေတာက NCA ဆိုတာကြီးကအလုံးမဖြစ်ဘူးနော်အလုံးမဖြစ်ဘူးဆိုတော့အဲ့ဒါတခုဗျအဲ့ NCA ဆိုလို့ဗျာကျွန်တော်နောက်တခုကတရားမြတ်တမှုအတွက်ကိုကျွန်တော်တို့ကလှုပ်ဆောင်မယ်ဆိုလို့ရှိရင်အဲ့တရားမြတ်တမှုကိုလှုပ်ဆောင်တဲ့သူတွေရဲ့လက်တွေက clean ဖြစ်နေဖို့လိုတယ်။တန့်ရှင်းနေဖို့စင်ကြယ်နေဖို့လိုတယ်ပေါ့ဗျာနော်။ညီငယ်ကိုပေးပါမယ်ဆိုတဲ့စစ်တပ်ကသူ့လက်ကဓာတ်ကြီးလေ bloody လေသွေးစွန်းနေတယ်ညစ်ပတ်နေတယ်လေ။အဲ့ဒီလက်ကြီးကနော်မင်းအောင်လိုင်တို့ရဲ့လက်ကြီးကသွေးစွန်းနေတဲ့လက်ကြီးနဲ့ငင်းချမ်းကြီးကိုပေါ်ဆောင်ပါမယ်။လူတွေကိုအစုလိုက်ပြုတ်လိုက်တတ်နေပြီးတော့เนาะနောက်တစ်ခါကျတော့ကျွန်တော်တို့လူသားမျိုးနွယ်စုပေါ်ကိုကျူးလွန်တဲ့ရာဇဝတ်မှုကြီးတွေကျူးလွန်နေပြီးတော့သူတို့ကနေပြီးတော့ငင်းငင်းအကြောင်းပြောတာရှေ့စကားနောက်စကားမညီဘူးဗျကျွန်တော်တရားဥပဒေစကားလုံးနဲ့ကြည့်မယ်ဆိုလို့ရှိရင်လေ तू က clean hands နဲ့လာမှာလीသူက dirty and bloody hands ဘယ်လို့မှအဆင်မပြေဘူးเนาะဘလုံးမအဆင်မပြေဘူးဆိုတော့အခုလည်းကျွန်တော်တင်ပြကြတယ်အဲ့တော့တို့က dark clock ဆိုတဲ့တွစ်ဆုံဆွေးနွေးရေးပေါ့ဗျာအခုပဲတို့လေးတန်နေစပစ်တာမေဒေါအောင်ဆန်းစုကြည်နဲ့ပဲတွေ့မှာလူလူဘာလူလူစပြီးတော့လေးတန်ပြက်တို့တို့ဘလောက်ပဲလေးတန်ပြက်ပြက်ကျွန်တော်တို့ကချင်းမခုန်ဘူးနောက်အမေဒေါအောင်ဆန်းစုကြည်ဆိုတာကလည်းအမေကပြည်သူနဲ့အတူဗျပြည်သူနဲ့အတူနော်ပြည်သူရဲ့နိုင်ငံရေးချင်းနဲ့ပြည်သူအနေအထားကိုအမေသိပါတယ်နော်ဆိုတော့တေချာတကူကအမေဒေါအောင်ဆန်းစုကြည်ဒီမြမပြည်အတွက်မရှိမဖြစ်လိုအပ်တော့ခေါင်းဆောင်ပါဒီပေါ်မှာမင်းအောင်လိုင်တို့ကအထက်ကြီးစွာကောက်ကျစ်ရုပ်မှာစွာနော်တကူကောင်းဆန်စွာတိုင်းပြည်ကိုဖြိုခွဲဖျက်ဆီးနေချဖို့ကြိုးစားတာမင်းအောင်လိုင်နဲ့တကူအဲ့စစ်ခွေးတွေကျွန်တော်အရင်နာကြီးမုန်းတယ်အမေစုကပြည်သူတွေရောအကုန်လုံးဗျာအမေစုကဆိုနောက်ကျောဦးဓာတ်နဲ့ထိုးတယ်ဗျာနော်ပြည်သူတွေရဲ့ဘဝတန်ပေါင်းများစွာရဲ့ဘဝကိုချနှင်းပြစ်တယ်ဗျာခွေးမသားမင်းအောင်လိုင်းတို့မင်းတို့ငါတို့တသက်မပြောနဲ့ဆယ်သက်မချေဘူးကွာသိလားနောက်တစ်ချိန်မှမြန်မာပြည်မှာအဲ့စစ်ခွေးရဲခွေးဆိုတဲ့တောက်မျိုးဆက်လုံးဝမရှိစေရဘူးယနေ့စစ်ခွေးရဲခွေးဖြစ်ဆက်ရှိနေတဲ့ကောင်းနေမြန်မာပြည်မှာ Federal Democracy တည်ထောင်ပြီးရင်မင်းတို့တွေအားလုံးတရားစီရင်ခံရမှာမင်းတို့တွေမင်းအောင်လိုင်းအောက်မှာလုတ်ခဲ့တယ်ဆိုတာကိုပြည်သူကသိတယ်နဲ့ဖီးဆိုပြီးတော့ဖြတ်သွားစီရမယ်ဒါငါတို့ရဲ့သစ္စာပဲမင်းတို့ဘုံမှာအလုတ်ကြောက်နာကြီးစိတ်နာတယ်ယွမုန်းတယ်အောက်တန်းစားတွေနော်
အဲ့တော့ဒီကောင်တွေကဘာလုပ်မလဲ dialogue ဆိုတာလုပ်လာမယ် national reconciliation လို့ခေါ်တဲ့အမျိုးသားပြန်လည်တက်မြက်ကြီးတွေပါလုပ်လာမယ်ဗျာနော်ဒီဟာတွေကဘာကြောင့်လဲဆိုတော့နိုင်ငံတကာဖိအားကိုနော်သူနည်းနည်းရော့အောင်လုပ်ပေါ့ play around လုပ်တာကစားတာပေါ့ဗျာ short like tin like short like tin like ပေါ့စကားကိုလည်းဂတိကိုလည်းလွယ်လွယ်နဲ့ပေးလိုက်မယ်ဘယ်တော့မှလည်းတီမှာမဟုတ်ဘူးနော်အခုလည်းအာဆီယံကိုယ်စားလှယ်ကိုဟင့်လေးပေးလိုက်တယ်လုပ်မှာမဟုတ်ဘူးရှစ်ကတန်းရွှေတို့လုတ်ခဲ့တဲ့ပုံစံပဲသူတို့ကသွားမှာလုတ်မှာမဟုတ်ဘူးအဲ့ဒါပြီးရင်ဘာလုပ်မလဲနော် election ဆိုပြီးရွေးကောက်ပွဲဆိုပြီးလာအောင်မယ်ဒါတွေကသူ့ရဲ့ထွက်ပေါက်တွေပေါ့ဗျာမင်းအောင်လိုက်ဘယ်လိုထွက်မလဲဆိုတော့သူ့ရဲ့ကျွန်တော်တို့ခေါ်လေးရှိတာကတော့ exit strategy ပေါ့ဗျာနော်အဲ့ဒါကိုသူလုတ်မယ်ပေါ့အဲ့ဒါကိုလုတ်ပြီးလို့ရှိရင်သူက legitimacy ရအောင်လုတ်မယ်ပေါ့ဗျာနော်အဲ့ဒါလုတ်ဖို့ကြိုးစားနေတယ်ဒါမှမဟုတ်လို့ရှိရင်ဒါတခုပေါ့တပိုင်းပေါ့ဒါကသူ့ဘက်ကစိတ်ကူးရင်လည်းအပိုင်းဒါပေမဲ့ကျွန်တော်တို့ဘီသူတွေကသူ့ကိုအဲ့ဒီစိတ်ကူးလေးတောင်ရင်ခွင့်မပေးဘူးသူ့ကိုအပြုတ်ချုပ်အပြုတ်တိုက်တယ်အဲ့တော့တိုက်နေတော့နောက်ဆုံးကြရင် तू ကဘာဖြစ်မလဲဆိုတော့နေပြီးတော့မှ तू အဝိုင်းခံရနိုင်တယ်အဲ့တော့သူ့မှာရွေးစရာနှစ်လမ်းရှိတယ်နောက်ဆုံးထွက်သက်ထိခံတိုက်မလားဒါမှမဟုတ်ရှင် तू ထွက်ပြေးမလားပေါ့နော်ဒီဟာတော့ရှိတယ်ပေါ့ဆိုတော့နောက်ဆုံးထွက်သက်ထိခံတိုက်မလားဆိုတဲ့နေရာမှာသူကတော့တတိရှိရှိနဲ့ရှေ့ဆုံးကနေဟဲ့ကောင်နေလာကြငါလာကြကွငါကတော့ဂျိုကုတ်ဒူးကြီးမင်းအောင်လိုင်ကွမင်းတို့ရှေ့ကနေငါကမင်းတို့ရဲ့အဘဘီဘီရှေ့ကနေတိုက်မယ်ကွဆိုပြီးလာမယ်ကောင်တော့မဟုတ်ဘူးဒီကောင်ကဘင်္ဂလားကနေပုံပြီးတော့เนาะအုံတော့မပါတဲ့ခွေးပစွန်လေးတွေစစ်ခွေးရဲခွေးတွေကိုตั้วจะเตยจะဆိုပြီးတော့တိုက်ခိုင်းမှာအခုလည်းလုတ်ခိုင်းနေဒါပဲလေตัวအခြေတွေအတိုင်းတာတစ်ခုထိကြည့်မယ်နော်ဘန်ကာတွေကနေကြည့်မယ်အဲ့ဒီဘန်ကာတွေကနေကြည့်ပြီးလို့ရှိရင်အခြေတွေမကောင်းရင်ဘာလုပ်မလဲပြေးမှာပေါ့တေးရုပ်ပြေးရင်ပြေးမပြေးရင်ရုရှားကိုပြေးပေါ့ဗျာဒါကိုပြေးမှာပေါ့ပြေးမှာပဲပြေးမှာပဲအဲ့နဲ့ရုရှားဆိုလို့ဗျာကျွန်တော်ကြုံလို့ပြောပြမှာပူတင်ကြီးကနော်ပူတင်ကြီးကသူသာမကောင်းတာဟိုကောင်ငပဲ့လေးမင်းအောင်လိုက်ကိုလည်းတောက်ယူဆိုင်တာမဟုတ်လူရမသိဘူးဘာကြောင့်လဲဆိုတော့ဒီကောင်နဲ့တွဲပြီးတော့လက်လေးပါလေးဆွဲပြီးနှုတ်ဆက်လိုက်လို့ရှိရင်သူ့လက်မှာပါထပ်ပြီးတော့ပုံနဲ့နေနံမှာဆိုးလို့ပူတင်ကြီးကယူကရိန်းမှာသာသွားပြီးတော့ကင့်နေတာမင်းအောင်လိုက်လို့ကောင်မျိုးကြတော့လဲသွားအထာထားတယ်လုံးဝမလာနဲ့မင်းငါနဲ့လာမပတ်သက်နဲ့ညွှန်ကြိုင်မှုအစဉ်ဒုဝင်ကြီးအစဉ်နဲ့မင်းအောင်လိုက်ရုရှားကိုကိုကုတ်နဲ့သွားကျွန်တော်အဲ့တော့အဲ့ဓာတ်ပုံကျွန်တော်ကြည့်လိုက်တော့ဒီကောင်ယုတ်ကဟစ်တလာယုတ်နဲ့ခက်ဆင်ဆင်ဖြစ်တာတည်းလားအဲ့ဒါလည်းတခုတွေ့ရတယ်နော်အဲ့ဒါနဲ့ဟိုဂူကြီးနဲ့ပေါ့ဗျာရွှေစည်းကုံဇေဒီပုံဇေဒီတီတယ်လေးဗာလေးညာလေးပေါ့ဗျာတည့်ရမလားပြီးသူတွေကိုဂျင်းထဲတာပေါ့နော်ပြီးသူတွေကိုဂျင်းထဲတာနောက်ဆုံးကြတော့ဂျင်းချင်းမှုယူပါဗျာနော်အမှကျွန်တော်တို့သတင်းတွေထွက်လာပြီးထောက်ထားနေတယ်ဟိုကရုရှားကသူကဟိုပုံစံတူလေးတွေပေါ့ဗျာလုတ်ပြီးတော့ဝင်ကြီးနဲ့ပြစားတဲ့နေရာလေးအဲ့မှာဂူကြီးတို့ကဘာသွားလို့လဲဆိုတော့ပီတုပစံနေနဲ့သွားပြီးတော့ဇေဒီဒီတယ်ဆိုလို့ကျွန်တော်တို့တကယ်အောင်မလို့မဟုတ်ဘူးအဲ့ဒါကူမင်းအောင်လိုင်းကနောက်ဖေးတကားဘက်ကနေကုတ်ချောက်ကုတ်ချောင်းနဲ့သွားတာအဲ့တော့ဒီကောင်နိုင်ငံတော်ခီးစင်မဟုတ်ဘူးလीနော်နော်နောက်လက်နလီပါလီမြန်အကျွေးရမလားပေါ့သွားတာပေါ့ကြည့်ရတာဟိုကသူ့ကိုပြန်ပြီးတော့ကစ်ထွက်လောက်နေတယ်သူပြန်လာတဲ့အချိန်မှာဒီကောင်မျက်နှာတော်တော်မသားရအောင်အဲ့မှာကျွန်တော်နောက်ထပ်စိတ်ဝင်စားတာကဘာလဲဆိုတော့ခုနကရုရှားကတောတဲ့အချိန်မှာရုရှားပကြီးစီရတယောက်ကဒီကောင်ပုံလူပကြီးရေးပြီးလိုက်တယ်ကျွန်တော်တော်စိတ်ဝင်စားတယ်ကျွန်တော်နဲ့စိတ်ကူးတူနေတဲ့နောက်ပညာရှင်တယောက်ကျွန်တော်တွေ့မိတယ်ဗျာတလား तू ကတော့အထောက်ထားတဲ့ကိုထုတ်ပြတာအဲ့ဒါဘာလဲဆိုတော့ဗျာကျွန်တော်တို့ဖျားတွေမှာလीဟိုမျက်နှာချက်တွေမှာသိရမလားပုံနေနဲ့ဟိုဘယ်ဖျားတွေလဲကျွန်တော်မမှတ်မိတော့ဘူးဗျာသိတယ်မလားအဲ့မှာဗျာကောသလမင်းရဲ့အိမ်မက်16ချက်တို့ဘာလို့ဗျာအဲ့မှာရေးထားတဲ့ပကြီးကားတွေကျွန်တော်လည်းငငယ်တော့အဲ့ဖျားစီကြီးတွေဘာတွေသွားလို့ရှိရင်လိုက်ကြည့်လို့ရှိရင်ဒါတွေကမျက်စိတွေဆွဲနေအောင်ဖတ်ခဲ့ဘူးတယ်ပုံတွေလည်းကြည့်ခဲ့ဘူးတယ်အဲ့မှာရုရှားပကြီးစီယာဆွဲပြလိုက်တဲ့မင်းအောင်လိုင်းလीတော်တူတာနော်မျက်လုံးတစ်ဖက်ဆွေနေတာအစပါတယ်မင်းအောင်လိုင်းလीအဲ့ဒီခုနကကောသလမင်းရဲ့အိမ်မ16ချက်ထဲကဟိုပကြီးပုံတစ်ပုံနဲ့တွားပြီးတော့တူနေတာဖြစ်သလားကျွန်တော်စိတ်ကူးတယ်မှာဟာလို့လာတာတွေ့မှုတွေဒီမှာတူနေတာပဲဆိုပြီးတော့ကျွန်တော်စဉ်းစားနေတဲ့အချိန်မှာဟိုတနေ့က live ပေါ်မှာတယောက်ကဓာတ်ပုံနဲ့တကွာပေါ့ဗျာတင်ပြထားတယ်အဲ့နှစ်ခုရှင်ပြီးတော့ထူးဆန်းတာကိုကျွန်တော်ပြောတာပါအဲ့ဒါပြင်ကိုတခါ
ဟိုကောင်ကိုကိုလိုင်တို့တီတာဥတို့နော်ဟိုဟာဒီဟိတ်ကိုမသွားခင်တော့လားသွားပြီလားမသိဘူးကျွန်တော်မမှတ်မိတော့ထားပါတော့ဟိုဘက်ကမဘာသာဥစုပေါ့ဗျာနော်အဲ့ဒီမှာသူကဗလဲသူတို့ရဲ့တတ်မတော်ကြီးကိုထောက်ခံပွဲပေါ့ဗျာနော်အဲ့ဒါမှာတက်ပြီးတော့လက်သီးလက်မောင်းတန်းပြီးတော့မောင်းချက်သေးခေါင်းမောင်းဒီကောက်ကောင်းစွတ်ပြီးတော့နော်တိုက်ပုံအနက်ကြီးနဲ့လက်သီးလက်မောင်းတန်းပြီးတော့ပြောနေတဲ့ပုံတစ်ခုတွေ့လိုက်ဟာကျွန်တော်ကြည့်လိုက်တာဟာငါဒါကြီးမြင်မှုတယ်ပေါ့ပြန်စစ်စားကြည့်လိုက်တော့ဘယ်ဟုတ်မလဲအဲ့ဒါအားလေလीခုနကဖះမှာတွေ့မှုတဲ့ကောသလမင်း16ချက်တည်းကပကြီကားပုံစံကလူလာဖြစ်နေတယ်လို့ဖြစ်နေရတယ်လားသူစားအန်အော်ဒါဒါဒါကျွန်တော်ကြုံလို့ပြောပြတာပါနော်ဆိုတော့မရလိုက်ခဲ့ထွက်ပေါက်ဘာဖြစ်မလဲ exit strategy ပြီးကျွန်တော်တို့ကသူ့ကိုနော်နောက်ဆုံးကျွန်တော်တို့လက်တီနဲ့တရားစီရင်ခြင်းအဲ့ဒါဒီကျွန်တော်တို့သူ့ထွက်ပေါက်ပြီးလိုက်တာပေါ့သူ့ထာဝရကျွန်တော်တို့ကအညာအနာပြီးမှာလုံးဝကိုအငိမ့်စားပြီးလိုက်မှာအဲ့ဒါကတော့အာလုံးပြီးသူအရောက်ချင်းစီတိုင်းကလိုချင်တဲ့တရားမျှတမှုပေါ့ဗျာเนาะဒါကိုကျွန်တော်တို့ကလိုချင်ပါတယ်ဆိုတော့ဒါတစ်ခုကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့เนาะဆိုတော့ကျွန်တော်အဓိကကเนาะအဓိကကတော့ဗျာကျွန်တော်တို့အဓိကကကျွန်တော်တို့မနေ့ကနော် ICJ ဆိုတာဘာလဲနော် ICC ဆိုတာဘာလဲနော်အဲ့ဒါလေးတွေကိုကျွန်တော်တင်ပြခြင်းနဲ့နောက်တစ်ခါကျတော့ကျွန်တော်တို့လူမျိုးဆိုတာ ethnicity ဘာသာနဲ့လူမျိုးနဲ့ကွဲဖို့လူတွေနော်နောက်တစ်ခါကျတော့နိုင်ငံသားဆိုတဲ့ citizenship နဲ့နော်လူမျိုးနဲ့ကွဲဖို့လူတွေဌာနီတိုင်းရင်းသားနဲ့နော်လူမျိုးဆိုတာကွဲဖို့လို့ဌာနေတိုင်းသားဆိုတာကျွန်တော်တို့အမေရိကန်မှာဆို red indian တွေပါတယ်ရှိတယ်เนาะအဲ့ဒါဌာနေတိုင်းသားကနေဒါမှာဆိုလည်းရှိတယ်သူတို့ကဌာနေတိုင်းသားဖြစ်တဲ့အထူးခွင့်ရေးပေးရတယ်เนาะ now australia တို့ဘာလို့မှာဆိုလဲ aboriginal ရှိတယ်ဒါတွေကဌာနေတိုင်းသားပေါ့เนาะဒါတွေကတော့မတူဘူးဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့เนาะဆိုတော့ကမဖမ်းမိရင်အပြေမပတ်ကြပါနဲ့ဘာလို့မလို့လဲဟမ်ဖမ်းမိရင်အပြေမပတ်နဲ့ဆိုတော့အန်တီတော့ကျွန်တော်သိတယ်ကျွန်တော်တို့အပြေမပတ်တပါနဲ့ဦးဆိုတာကချက်လုံးလုံးမဟုတ်ဘူးပြပြီလားတတိနဲ့ပြည်သူတွေရဲ့ဆင်းရဲဒုက္ခတွေကိုသူ့ကိုသိသွားအောင်ပြန်ပြောပြပြီးတော့เนาะပြန်ပြီးတော့ပုံစံပေးခြင်းလို့ဒါကြောင့်ပြောတာဟုတ်တယ်သူတို့ကိုလေသူတို့ရဲ့မတရားမှုတွေနော်ရာဇဝတ်မှုတွေဓာတ်တွေကိုကျွန်တော်တို့ကလीသူတို့ကိုအဲ့အကုန်လုံးပြန်ပြပြီးတော့ဓာတ်တွေဖြစ်တယ်ဆိုတာလीကျွန်တော်တို့ကတကယ်ကိုတရားစီရင်ရမှာတရားစီရင်ရမှာနော်တရားစီရင်ရမှာတရားစီရင်ရမှာနော်ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းတယ်ဟုတ်ပြီကျွန်တော်တို့ပြည်သူတွေနော်ဆွေးနွေးခြင်းနဲ့အကြောင်းအရာလေးတွေရှိလို့ရှိရင်လည်းကျွန်တော်နဲ့အတူတူလာရောက်ပြီးတော့နော်လာရပြီကွန်မန့်လေးကြီးရေးပြီးတော့ဆွေးနွေးလို့ရတယ်။เนาะကျွန်တော်ဒါလေးကိုလည်းတင်ပြကြတယ်။အဲ့တော့မင်းအွန်လိုင်းကိုကျွန်တော်တို့ကဖြုတ်ချမှရမှာဖြုတ်ချမှဆိုတာလက်တွေ့တိုက်ပွဲဝင်မှရမှာเนาะလက်တွေ့တိုက်ပွဲဝင်မှရမှာအဲ့ဒီအတွက်ကိုကျွန်တော်တို့ကလက်နက်ကအဓိကပဲလက်နက်ကအဓိကပဲဆိုတော့မနေ့ကကျွန်တော်ကိုမေးထားတဲ့မေးခွန်းတွေချက်ပါလေเนาะတယောက်ကကျွန်တော်ကိုကြိုပြီးတော့ပို့ထားတာအဲ့တော့ကျွန်တော်ဒီနေရာမှာကြုံလို့ပေါ့ဗျာကျွန်တော်ဖြည့်ပေးပြထပ်ပြီးတော့မနေ့ကလည်းဖြည့်ပေးထားတယ်เนาะဆိုတော့အူတော်လည်ရေးပေါ့မြန်မာနိုင်ငံရဲ့တော်လည်ရေးအောင်မြင်ဖို့လို့အတွက်ကပတ်သမိုင်းကြောင်းလေးတွေနဲ့နှိုင်းရှင်ပြီးတော့ဆိုတော့ကျွန်တော်အမေရိကန်တော်လည်ရေးနဲ့ကျွန်တော်တင်ပြခဲ့တယ်เนาะမနေ့ကနောက်ကျူးဘားတို့ဗီယက်နမ်တို့ကြည့်ပြเนาะအဲ့ဒီမှာဆိုလို့ရှိရင်လည်းပြည်သူရဲ့ပါဝင်မှုကအရေးကြီးတယ်เนาะပြည်သူရဲ့ပါဝင်မှုကအသိအရေးကြီးတယ်ပြည်သူကိုယ်တိုင်ဥဆောင်ပြီးတော့ပါဝင်ခဲ့လို့အောင်မြင်ခဲ့တယ်ပြည်သူကပါဝင်မှုကအရန်ရေးကြီးတယ်ဒါကိုကျွန်တော်အနေနဲ့တင်ပြတယ်เออนัดตะคู่ก็เนาะจนไลฟ์มาดินี่อยีจี้เนี่ยตะคู่ป่ะเปียจนบอกป่ะมะรู้ป่ะติล่ะสรเอาอะก็บาเลยสรจนเราดีตะทินซีซิมุเนี่ยตะทินมาหมดเปียเนาะอะดิก็ใต้อยีจี้เลยสรอกุล้อๆเสียดอลลาร์เองมาปาวินพี่แล้วลุกส่งนี่เนาะจนเราพยายามที่สิสๆดิป่ะเนาะพยายามที่สิสๆดิจนนำเบอร์ทุบไม่ပြောတော့ป่ะเนาะสรဒီมาจนไอ้โปรไฟล์มาแล้วจนตินท่าได้ไอ้มาตรุก็บาเลยสรတရင်အချက်လက်ဒီဒေါ်လာရေးဤအသက်ဆိုတဲ့ဟာပေါ့နော်အဲ့မှာအဓိကကဗျာအနှစ်ချုပ်ကတော့ဟို Telegram channel ၄ခု
เนาะ4ခုเนาะไอ้4ခုကိုကျွန်တော် profile မှာလည်းညွှန်ကြားထားပေးတယ်မြေပြင်မှာဖြစ်နေတဲ့သတင်းတွေအဲ့ဒီကိုဆက်သွယ်ပြီးတော့သတင်းပေးဖို့ကျွန်တော်အနေနဲ့ထပ်လောင်းပြီးတော့ကျွန်တော်တင်ပြခြင်းနဲ့เนาะတစ်ခုကဘာလဲဆိုတော့ MSI လို့ခေါ်တယ်မြန်မာ secret information ပေါ့เนาะဆိုတော့သတင်းမှန်တွေအချိန်နဲ့တပြင်းညီသက်အရေးကြီးတယ်เนาะတခါကြလို့ရှိရင်ကျွန်တော်တို့က false hope တွေเนาะအဲနောက်ကကျွန်တော်အဲခေါင်းစဉ်အမားကြီးတွေမျောလင်းချက်အမားကြီးတွေကတော်လည်းရေးမှာလမ်းကြောင်းတွေကပြောင်းသွားနိုင်ဒါကြောင့်မလို့ကျွန်တော်ကဒါအတိတ်အရေးကြီးတဲ့အတွက်ကျွန်တော်ဒီပြည်သူကိုထိတွေ့ဖို့လို့ကျွန်တော်အမြဲတမ်းကြိုးစားတယ်ပြည်သူကိုကျွန်တော်လှုပ်ချင်တာဒီသတင်းမှန်တွေပြီးပြီးမယ်လက်တွေ့အမှန်တရားတွေကိုကျွန်တော်ပြောပြပြီးမယ်ဒါဒီလေတစ်ဖက်တစ်လမ်းကတော်လည်းရေးတဲ့တောင်းကိုထမ်းဆောင်နေတာဖြစ်တယ်เนาะဒါကြောင့်မလို့ကျွန်တော်တင်ပြချင်တာကမြန်မာ secret information နဲ့เนาะ MSI ကျွန်တော် Telegram channel ရှိတယ်အဲ့မှာပြည်သူတွေပွားပြီးတော့ကျွန်တော်တို့ join လုပ်ထားပြီးတော့ information တွေရှိရင်ပို့ပေးပါနောက်ကကြတော့ Rangoon Scott Network เนาะ RSN ဆိုပြီးတော့ပွေထားတာရှိတယ်အဲ့ဒါကတော့မြေပြင်ရန်ကုန်မှာဖြစ်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့သတင်းတွေပေးဖို့နောက်တစ်ခါကြတော့မြန်မာ Scott Network ကကြတော့မြန်မာနိုင်ငံဒေသအလိုက်အရေးကြီးမြေပြင်သတင်းတွေเนาะအဲ့ဒါလေးတွေကိုပို့ပေးပါနောက်တစ်ခါကြတော့ Enemy Air Route ပေါ့ဗျာအဲ့ဒါကတော့လူတော်တော်များများလည်းသိနေပါပြီရန်သူစစ်ခွေးတွေရဲ့လေကြောင်းလေတက်နဲ့သက်ဆိုင်တဲ့သတင်းတွေပေါ့ဗျာเนาะအဲ့ဒါတွေကိုကျွန်တော်တို့ဒါတွေကကျွန်တော်တို့ပြည်သူတွေကဒါကဆက်သွေးတက်သားပေါ့ဗျာထပ်ဖို့တက်သားတယ်မဟုတ်ပြည်သူတွေလည်းဟိုတက်သားတာဝန်ကတော့အဲ့လိုပဲဗျာအစုံမဲ့ပါနေမှာပေါ့နော်ထပ်ဖို့တက်သားလုပ်လိုက်သတင်းပြန်ကြည့်တက်သားလုပ်လိုက်ဒါတော့ဖြစ်နေမှာပဲသိလားဆိုတော့အဲ့ဒီသတင်းနဲ့ပတ်သက်ရင်အဲ့ဒီ Telegram channel တွေရှိတယ်အဲ့ဒီမှာမြေပြင်မှာဗျာအချိန်နဲ့တပြင်းညီကျွန်တော်တို့ပို့ပေးနိုင်မယ်ဆိုလို့ရှိရင်သတင်းအချက်အလက်ကတော်လည်းရဲ့အပတ်ပါနော်ဆိုတော့ဒါလေးကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့ click လုပ်ဆရာရှိရင်လည်း click လုပ်ပါနော်အဲ့ဒါကထပ်ဖို့တက်သားပေါ့ဗျာနော်ဒီ Telegram channel တွေမှာကျွန်တော်တို့သွား join ထားလိုက်ပါပြီးတဲ့အခါကျတော့ကျွန်တော်တို့တကယ်ကိုစစ်မှန်တဲ့သတင်းတွေမြေပြင်အနေထားတွေရန်သူရဲ့လှုပ်ရှားမှုတွေနော်ဒါတွေကိုဒီမှာသွားပြီးတော့အချိန်နဲ့တပြင်းညီသတင်းပေးခြင်းအပြင်လဲတော်လန်ရေးကြီးမှာဆက်သွယ်ရေးသတင်းအချက်အလက်တက်သားအနေဖြင့်ထပ်မံပြီးတော့ပါဝင်ဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်ပြစီဒါပြင်ကိုကျွန်တော်တို့သခိုင်းဘက်မှာမမများနဲ့ကမဲ့ပွဲရှိတယ်နော်အဲ့ဒီမမများနဲ့ကတဲ့ပွဲကိုလဲကျွန်တော်တို့စံချိန်မော့ဗျာအဲ့ဒါကိုမိအောင်လို့နော်အားလုံးပဲဝိုင်းပြီးပါဝင်ပေးကြပါကျွန်တော်တို့ကဘယ်တော့မှပွေးအေးလို့မရဘူးပြီးသူအရောက်ချင်းစီတိုင်းကကျွန်တော်တို့ပါဝင်မှရမှာနော်ပါဝင်မှရမှာဆိုတော့ကျွန်တော်တို့ကဒီတွေဦးဒေါ်လာရေးကနိုင်ကုန်နိုင်မှာဘာကြောင့်လဲဆိုတော့အမေရိကန်ဒေါ်လာရေးနဲ့ကျွန်တော်တို့နိုင်ရှင်ကြည့်မယ်ဘာလို့ဆိုတော့ကျွန်တော်တို့ inspire ဖြစ်တယ်ဗျာနော်ဆိုတော့အမေရိကန်ဒေါ်လာရေးမှာဆိုလို့ရှိရင်အဲ့ဒီဒေါ်လာရေးမှာလက်နက်ကင်ပြီးတော့တိုက်ခဲ့ကြတဲ့ George Washington တို့အုပ်စုတွေခုနှစ်နှစ်နီးပါးတိုက်ခဲ့ရတယ်အဲ့ဒါတော့မှပြီးသူရဲ့ပါဝင်မှုက300ခိုင်နှုန်းနဲ့73ခိုင်နှုန်းပဲရှိတယ်ကျွန်တော်တို့ဒီနေ့မြမတွေဦးတော်တဲ့ရေးမှာကပြည်သူရဲ့ပါဝင်မှုက90ခိုင်နှုန်းကျော်ရှိတယ်အဲ့တော့ကျွန်တော်တို့မှမနိုင်ဘူးဘူးနိုင်ပါလေအဲ့ဒါနံပါတ်1နော်လူလူရဲ့ရေးချိန်လူလူရဲ့ပါဝင်မှုနောက်တစ်ခါကျတော့အဲ့မှာကျွန်တော်တို့ဒီ PDF တွေ LDF တွေ UGD တွေရဲ့အင်အားမြန်မာပြည်မှာရှိတဲ့အင်အားကနေ့စဉ်တိုးနေတယ်နော်စစ်သင်္ဘောနဲ့စဉ်းစားပြီးသားအဆင်သင့်မယ်ကျွန်တော်တို့လူနေရလက်နက်နော်လက်နက်လက်နက်အဲ့ဒါပဲလူတာဆိုတော့ဟိုမှာ George Washington တို့ဟိုမှာ American Dollar ကြီးလုတ်တဲ့အချိန်မှာလူမရှိလို့အရက်သမားဘိန်းစားဖဲသမားအကုန်လုံးခေါ်ခဲ့ရတယ်။နောက်ပတ်စံပေးပါမယ်ဆိုပြီးခေါ်ခဲ့ရတယ်။ကျွန်တော်ဒီနေ့ဒေါ်လာကြီးရဲဘော်တွေမြန်မာပြည်ကຫນွေဦးဒေါ်လာကြီးရဲဘော်တွေကလက်ကတောင်းနေတာမဟုတ်ဘူးသနတ်တောင်းနေတာ။နော်တိုက်ပွဲကိုမလိုက်ချင်းလို့နောက်တန်းကိုပြေးနေတာမဟုတ်ဘူး။ကျွန်တော်တို့ရှေ့တန်းထွက်ပြရစီဆိုပြီးတော့လူနေတာ။ဒီလိုအရေးတော့ဘုံဒီလိုလူမျိုးဒီလိုကျွန်တော်တို့ဟာကြီးမှမနိုင်ဘူးဒူနိုင်မလဲကျွန်တော်တို့နိုင်မှာ။အဲ့တော့ကျွန်တော်တို့ကိုနိုင်မှာဖြစ်တဲ့အတွက်နော်ကျွန်တော်တို့ပြည်သူတွေအကုန်လုံးပေါင်းပြီးတော့เนาะယုံလိုက်လို့ရှိရင်မကြတော့ဘူးဒါပေမဲ့ကျွန်တော်တို့လူနေတဲ့လက်နက်ကတော့ဥဆောင်တဲ့အဖွဲ့စည်းပို့ပြီးတာဝန်ရှိတယ်လောလောဆယ်ပြည်သူတွေရဲ့စွမ်းပကားနဲ့ပြည်သူတွေရှိရရတဲ့ငွေကြေးနဲ့เนาะကျွန်တော်တို့တွေတက်ဆင်နေတာတွေလုပ်နေတယ်เนาะဆိုတော့မနေ့ကဆိုလို့ရှိရင်ဒေါက်တာဇော်ဝေစုရဲ့ post ကိုတွေးလိုက်ပါတယ်ကျွန်တော်တို့ဒေါ်လာ350လောက်လူတွေပါညာပေါ့เนาะဆိုတော့ဓာရီရောရှိတယ်ပေါ့ဗျာတော်တော်တကယ်တကယ်ကြတော့ကျွန်တော်တို့เนาะကျွန်တော်တင်ပြချင်တာကဥဆောင်ဖွဲ့စည်းဖြစ်တဲ့ကျွန်တော်ရဲ့ NGO အစိုးရမှာတော့တာဝန်အများကြီးပိုရှိတယ်လက်နက်ငွေကြေးထောက်ပံ့မှုရအောင် government to government G to G ရအောင်လုပ်ဖို့เนาะလုပ်နိုင်ဖို့တိတ်အရေးကြီးတယ်ကျွန်တော်တို့အဆုံးသက်တိုက်ပွဲတွေဒါကိုကျွန်တော်တို့ဆင်နွှဲလို့ရမယ်ရန်သူရဲ့လေကြောင်းစိုးမိုးမှုကိုကျွန်တော်တို့ကအဓိကချိန်မောရမှာအဲ့ဒါပြီးလို့ရှိရင်ကျန်တာတွေကဖြစ်ကိုဖြစ်တယ်အချိန်မီရက်တသိမ့်လို့ရတယ်။ဒါကြောင့်မို့ကျွန်တော်တို့ကမျိုးပြရီပေါ်ဘာလို့မသိမ့်သေးလဲမသိမ့်သေးလဲမသိမ့်သေးလဲမေးလို့ရှိရင်ကျွန်တော်ထက်ကတည်းကကျွန်တော်တင်ပြခြင်းတယ်။တ
တက်သိမ်းလဲရတယ်လောလောလေးနောက်ကြိုးကြီးကပွင့်တယ်ဘာလဲဆိုတော့အဲ့ဒီလေးအမြန်နဲ့ရရင်ဒါကြောင့်မို့ကျွန်တော်တို့ကဒီလေးအမြန်နဲ့ရရင်ကိုကျွန်တော်တို့ဒီနော်ချိန်မုန်းနိုင်မယ်ဆိုလို့ရှိရင်ရန်သူကိုကျွန်တော်တို့ကသူတင်ကိုတင်တိုက်ဖို့ဆိုတာကပြည်သူတွေကလည်းအဆင်သင့်မယ်တော်လည်းရဲဘော်တွေကရှေ့ဆောင်ကနေပြီးတော့တိုက်ပွဲဝင်နေကြတယ်အဲ့တော့ကျွန်တော်တို့ဒီကိုယ့်ရဲ့ဥတီချက်ရည်ရွယ်ချက်ကျွန်တော်တို့ပြောက်လို့မဖြစ်ဘူးဘုံရန်သူကိုပြောက်လို့မဖြစ်ဘူးကျွန်တော်တို့တိုက်เสียရရှိတော့ကိုကျွန်တော်တို့မမိတ်မတုံကျွန်တော်တို့တိုက်ကြမှာဖြစ်မယ်เนาะအားလုံးပါဝင်တဲ့တော်လန်ရေးအားလုံးဥဆောင်တဲ့တော်လန်ရေးအောင်ဘွဲကိုအားလုံးတူတူခံကြမယ်เนาะကျွန်တော်တို့အရေးတော်ပုံကြီးကျွန်တော်တို့ရဲ့လွတ်လပ်ရေးတက်ဘွဲကြီးကိုကျွန်တော်တို့ရဲ့မြန်မာပြည်သူတွေရဲ့လက်နဲ့ကိုယ်တိုင်ရယူမှာရမှာဖြစ်တယ်သိအရေးကြီးပါတယ်လွတ်လပ်ရေးအလကားမရအောင်ကျွန်တော်တို့တိုက်ယူပါရမှာပထမလူလက်ရေးတော့ကလည်းအင်္ဂလိပ်ရှင်ကနေပြီးတိုက်ယူခဲ့ကြရတယ်ယနေ့ဒုတိယလွတ်လပ်ရေးတိုက်ပွဲမှာလည်းဒီစစ်ခွဲတွေစစ်အာဏာရှင်တွေရှိရနေပြီးတော့ကျွန်တော်တို့ရအောင်တိုက်ယူရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီအခုလက်ရှိကျွန်တော်တို့ရဲ့မြန်မာပြည်ရဲ့အနေအထားနော်ပြည်သူတွေဆိုဘလောက်ဆင်းရဲဒုက္ခရောက်လဲဒီထက်ဒီထက်နော်ဒီတဲ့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 ဆိုးလာနေစရာအကြောင်းမရှိရဲ့အဲ့တော့ကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းကနိုင်ငံရေးဒီငါတို့နဲ့ဆိုင်နေတော်လည်းရေးဒီငါတို့နဲ့ဆိုင်နေငါတို့တွေတယောက်တလောက်ဝိုင်းလုတ်ကြမယ်ဆိုပြီးတော့ယုံလိုက်ကြရင်ဖြင့်ကျွန်တော်တို့ရဲ့တော်လည်းရေးကြီးကလက်တကန်းကိုရောက်နေပါပြီဒါကြောင့်မလို့အားလုံးပဲအရေးတော်ပုံမုတ်ချအောင်ကိုအောင်နေပြီ